Amen. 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 Hallelujah. Amen. So, Amen. America, Siari, we are can to go be a mobile. No, the Kayajerom, you might be my share, Bola, no target, Yamiani. So, Bola, and no time, Borima, Pia, Tita, and the Gopitari. Mobile, Piaki, Boma, Piaki, and Don and Mudos on Yaiwabe. Hallelujah. So, General T. Sing, we all come, Malay, General Sing, Masia, two women, General, no, Sia, to Ateno, General Fila, no, Cheshua Sing, Grands, Dio, Tenobe. So right, Malay, General Piata, the two day. Singurianga, Murosong, Shire, Mission Pastor, Shire, Siamari, Shire, General Yama service season, Shire, General Chinari Korekama, Tianazi Winjalau, Lajare, through Nanganjadari. Arishima, Piatakina, Naro, the General Tobe Malayoga, to in Mono, a day, Malu, look at the Lushin, Poyu Puzu, Ari Poya. Kai, Jubra, whichever my tiny, Roger, delicious in opinion. The major realized that on Jarekam to sit down and do a shingle to Biore, Gronyama Piasia, young lady, and last Sudan Kandibala, Jamado, me, Lubirakama, since Asia, Beno, Impomalia, go yet the tea, Lushingo, Piajan Cobus or Lubamla, Cobula, Sheila, Lubula. ตัวมั้ยฮาเลลูยาอาเมนเนาะอ้าวเสียไปดูแล้วสุดท้ายเรามาขอลาได้คําพระเจ้าอยู่ยောက်ลาวิเชยเนี่ยไอ้พ่อมานี่ขอลาโกดาดาดาเนี่ยโอ้ดูแล้วไปตัวมาเนาะไอ้พ่อรู้ไปตัวมาเนาะเอ้อไอ้ลูกยောက်ลาย่อมายောက်ดาเนี่ยก็ชื่อมาสิงห์นึงไงอาเมนนักงานตัวกูชื่อสุดท้ายไปบาเตียวล่ะไม่ส่งให้ดู ยောက်ดาเนี่ยกูจริงสุดท้องไห้เนี่ยล่ะอ๋อรวยดล่ะเราจ๋าไปรอจ๋าไปกูไปตัวเปี่ยวเจกูไปเปลี่ยนมาเนาะอาเล่มนาเปียบ่เนาะสรุปจนเราเปล่าเลยเนี่ยงัดเดียวเจกูอสะสงหน้าท้องมั้ยนกบัตรกูหน้าท้องกูไม่ใช่หน้าท้องกูไม่ใช่หน้ากันยังไม่ใช่ส่วนพญากันลุชินไปหมดกูลูกนกบัตรกูจะมาสิล่ะผิดดิ นาเลดีพิเศษนาเลดีพิเศษไอ้เนี่ยมาไปไทยนี่ว่าไทยนอกไทยมาเลยเนี่ยเราเอาแต่เนี่ยหมดเนาะสรุปพระองค์จริงๆแล้วจ้ะนายกว่าเลเซงามเนี่ยเราวิ่งหน้าพี่เราจะเราเสียประมาณนี้ประมาณว่าพี่เรามาสุดท้ายเนี่ยขามาดีพอให้ยาเลยวิเชียร์หมดเลยนะชอบตัวเลยฮาเลลูยาอ๋อมีมาเยอะเลยเสียเลยมาเขียนเนาะโอ้ตุ๊ดตัวเราเนาะตุ๊ดตัวเราบอกตามพระองค์พูดเรื่องผู้บ้าจะเราพูดเรื่องหมอเนาะจะเราบ้ามา เราเอามาพูดเราบอกว่าเราไม่ใช่ว่าพระองค์เป็นพระเจ้าเป็นพระเจ้าพระองค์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 เป็นพระเจ้าพระ
အဲ့တော့အဲ့ဒီဖျားကိုဒီနေ့ကိုကိုွယ်ကွင်းရတာကျေးဇူးတော်ချီးမွမ်းပါဟာလေလုယာလက်ကောက်တီးချီးမွမ်းရအောင်ဘုရားမှာဖျားရအများကြီးရှိရလေအဲ့ဒါကျွန်တော်တို့ကကိုကိုွယ်လိုက်မှသူကဖျားဖြစ်တာဟုတ်ယေရှုကကျွန်တော်တို့ကိုကိုွယ်ဒီဖြစ်စီမကိုကိုွယ်ဒီဖြစ်စီအစတွေကဖျားပဲဖြစ်တယ်အာမင်ဆာလံ၈၂မှာဘုရားသခင်ကပြောလဲဆိုတော့ဘုရားသခင်ဒီဖျားအားလုံးကိုတရားတရားစီမယ်ဖျားအားလုံးရဲ့သခင်ကိုကျွန်တော်တို့ရထားတာAmen. ကျွန်တော်ဖျားကိုရထားတာမဟုတ်တော့ဖျားသခင်ဖျားအားလုံးရဲ့သခင်အဲ့ဒီဖျားအားလုံးရဲ့ဖျားသခင်ကတဲ့လောကမှာဖြစ်သွားတဲ့ဖျားပွင့်သွားတဲ့ဖျားတောက်ပွင့်လာအောင်ဖျားအားလုံးကိုတည့်ရပါလို့မလဲဆုပြီးတော့မှတရားစီရင်မယ်ဟိဘဲကို22ခွန်ရောက်တဲ့ခါမှာလူကိုတရားစီရင်မယ်တပည့်ကနှစ်ဖွဲ့ဖြစ်သွားပြီတပည့်ကဘယ်ဖွဲ့လဲဖျားအားလုံးကိုတရားစီမယ်။နောက်တစ်ဖက်ကလူကိုတရားစီမယ်။နှစ်ပေ36ခုမှာတော့လောကနဲ့တခုလုံးကိုတရားစီမယ်ဖျား။နောက်ပွင့်မဲ့ဖျားလေးစာလံ82အငယ်တက်ကိုဖတ်ပြီးဖတ်ဖြစ်လို့ရှိရင်ကျွန်တော်ထင်တယ်ပွင့်ရမှာမဟုတ်ဘူးသူ။အမက်ဆေ့ချ်လေးပဲပို့ပေးလိုက်နော်။စာလံ82အငယ်တက်ဆိုတော့ဒီနေ့ကျွန်တော်တို့ရထားတဲ့ဖျားအရန်ချင်းတဲ့ဖျား
ကျွန်တော်တို့အသက်ကိုပြီးတဲ့ဘုရားဖြစ်တယ်ကျွန်တော်တို့အတွက်အသေးခံပြီးတဲ့ဘုရားဖြစ်တယ်ဟာလေလုယာကျွန်တော်ဒီနေ့ယေရှုခရစ်တော်ကိုယုံတာကျွန်တော်တို့အတွက်ကျွန်တော်အပြစ်အတွက်အသေးခံပြီးတဲ့အရာကိုကျွန်တော်ယုံတာဖြစ်တယ်ကျွန်တော်ယေရှုခရစ်တော်ကအသက်ခံရတဲ့ဘုရားသခင်မဟုတ်ဘူးကျွန်တော်တို့အသေးခံတဲ့ဘုရားဖြစ်တယ်ဟာလေလုယာဒီနေ့အဲ့ဒါကိုပိုင်းခြားဖို့လိုတယ်နော်အသက်ခ
Hallelujah! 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 Catch the number of Chimaya! You get attention of Yala, you need your own net to Shidi. The root of him are Shinida. No, Piaga, the Tashi, the root of the Tashinamo, no, Piana, you let the Tamo, Quen Haramo, Piaga, the root net to Shidi. Did you look on my knees in Chido Moody with you? นี่ไดนี่ไดพระญาติจรุงจีดอมุริผู้จินะพระญาติเป็ดจรเราอาภิจรเราอาภิพระญาติทะเคียนနိုင်ငံတော်ထဲမှာพระญาติทะเคียนตาသမီးတွေအာဖြင့်ယုံကြည်တော်သူတွေအာဖြင့်พระญาติခင်ကအောက်အောက်ဘွယ်နမိတ်လက္ခဏာကိုနေ့တိုင်းကဘာကြီးမှာပြုခြင်းတဲ့พระญาติဖြစ်တယ်အာမေန်အမှုတော်ဆောင်တွေမှာမဟုတ်သင်္ဥစရာတွေမှာမဟုတ်မစ္စရီစရာတွေမှာမဟုတ်ဒီဟီလင်းဟာလားနတ်ဆုံးမောင်းတော့တဲ့စုကျေစုတည်တဲ့ပေးထားတဲ့ပုဂ္
ဒီပါဇက်တရားနှုတ်ကျုံးနေပြင်နေငါတို့ခရင်ငါတို့ယုံကြည်သွားဆရာတို့ယုံကြည်သူလေကျန်တာဖတ်ဘူးလားယုံကြည်သူဆိုဆက်ကလုံးအပါဟုတ်တော့ယုံကြည်တော်သူလို့ပဲကျမ်းစာပြောတယ်ငါ့ကိုယုံကြည်တော်သူဒီတေလွန်တော်လက်ရှိနေငါ့ကိုယုံကြည်တော်သူဒီထာဝရတတ်ကိုယ်ရိုက်ကျမ်းစာမှာဘယ်လိုရလဲယုံကြည်တော်သူယုံကြည်တော်သူဆိုတာကနှုတ်ဘောပါတော်တိုင်းအသက်ရှင်တဲ့လူကိုပြောတာဖြစ်တယ်ဟာလေလုယာအဲ့
Yonchi do duwa roa, noko ba do dai. Tashin. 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 So, if you have a little bit of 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 a แต่เมื่อเจ้าหน้าที่มายุ่งจริงๆยังจริงอยู่ว่าละไงล่ะเลยยุ่งจริงๆยังจริงสนอเวกันมาผิดไหนเนี่ยอย่างโกผิดไหนเฉยมาผิดสิดอพยากรณ์เพราะเจ้าหน้าที่ไปพยากรณ์เจ้าหน้าอยู่มาหมดอ่ะเจ้าหน้าที่อยู่หมดเลยเจ้าหน้าอยากได้พยากรณ์อายาคับเป็นแต่จีรอมดอพยากรณ์อะไรเนี่ยเจ้าหน้าอัตตะอยู่อาภิชิไปสนออย่างไงล่ะวะเราชอบรู้ว่าติมอลอยู่ก็เลยตีอัตตะอยู่นุบอยู่ดีก็เป็นตัวเนี้ย อ่ะแต่อยู่อ่ะยังไงนี่เว้ยลงได้อย่างละยังไงจริงๆนี่เว้ยแต่ว่าญาณอะไรเปียกอ่ะยังจริงๆเนี่ยเปียกอย่างนี้เปียกอ่ะอะไรเนี่ยอะไรเนี่ยอะไรเนี่ยเอาทีนี้อ่ะมีทีนี้เทมาชื่อเปียกอ่ะยังจริงๆเนี่ยเปียกอย่างนี้เปียกแล้วเปียกว่าเปียกเลยเปียกอ่ะยังจริงๆเปียกอ่ะยังจริงๆเปียกอ่ะอ่ะมึงไงเนี่ยเนาะอ่ะมึงไงวะเนี่ยแต่จะเอาไว้กับไอ้ดิไซน์เนี่ยเทชั่นน่ะเปียกดูว่าดาวอะไรยังไง แต่เมื่อตุ้ยตุ้ยอะไรตุ้ยจงเนี่ยยังจุ้ยเนาะจุ้ยคือว่าลาตุ้ยดีเลยตุ้ยอะไรตุ้ยจงเนี่ยก็เลยชุนตีว่าเวน่าจะทำดีก็เวล่ะโอ้พี่ทายยังอีเดนเนาะเช้ามาบอกอะไรเขาดีเลยสุดหรอยาทาร์เนี่ยพยายามลาตุ้ยดีเลยมั้งบูดาไอ้ยันจุ้ยเนี่ยเด็กพยายามกูยาทาร์ละไอ้พยายามเนี่ยนี่สิ่งเดชเนี่ยเราสั่งนั่นเสร็จตัวมาดาวิกาบอกว่า ก็เราดีอาจจะลงในอดูชีดอมุดีพี่เว้ยสุดท้ายตัวนี้กูอยากตัดให้หมดแต่ไหนเนี่ยพยายามอัดตู้ดูชีเลยสุดท้ายกูจะติดทำมันคือขันซานี่อะไรพวกแต่ก็จะรู้เครียดเนี่ยอิโมชันเนี่ยยันนั่นเลยฮ่าที่งานเนี่ยตัวพี่ยังกี่ชีเลยไม่รู้ชีแล้วจะติดไม่ยันท่าอะไรไปเนี่ยเดี๋ยวสักวันมันเนี่ยเรื่องเราเนี่ยไอ้ที่เราไม่ชีวูเอาแต่จะติดมาไม่ท่า สำหรับจุดนั้นรู้ป่ะที่อิโมชันที่จะติดท่าเราไม่ท่าจะไม่ท่องเราไม่ท่า
ကတိတော်မှာသွားတာဖြစ်တယ်ဟာလေလုယာဘုရားကဘာကောင်းဆုံးသိတဲ့အောင်တေနုံးနဲ့အတူရှိတော်မူသောဘုရားရှင်ဒါပရိုမစ်ပဲဘုရားသခင်ကိုယ်တိုင်ပေးထားတဲ့ကတိတော်လေးရောမဖောက်ပြောင်းတော့အတူရှိတယ်ဒါကြောင့်ဒါဝိတ္တဝါခြင်းသိတယ်ဘုရားဝိညာဉ်လာတဲ့အခါမှာတဘာဝတရားကိုထွက်ပြေးရမှာလုံနေတဲ့အလုတ်ဒီအားလုံးကိုထားပြီးတော့ထွက်ပြေးရမှာဒါပေမဲ့စံစာပါဆိုတော့ဒီအလုတ်ကိုအသက်ပြီးလို့မကားဘူ
အပန်းလုံးပြီးတော့မှအသက်ပြီးတော့ကာခွေလာသူအလုပ်ပေါ်မှာတက်စားရှိတယ်တက်စားရှိခြင်းမဟုတ်ချောက်မဟုတ်ချောက်သင်မီးအရေးလွန်မှုတော့ခြိုက်တယ်သူသင်မီးအရေးလွန်မှုတော့ခြိုက်တယ်သူရှောင်သွားရတော့လဲလားချောက်သွားရလားကျွန်တော်ဖိရန်ကအရန်တော်တယ်ရှောင်နေနေရမှာကိုကိုရှောင်လို့မမရှောင်လို့ရောက်နေလာတယ်ဆိုတော့ဒါကြီးကအယံအန်တရရှိတယ်အယံတေမင်းအယံကြောက်စရာကောင်းနေဆိုတာသိလားသိတယ်ဒါပေမဲ့ရှောက်လားရှောက်မှာလားရှောက်တယ်ဘယ်သူနဲ့အတူလဲဖယားနဲ့အတူတူရှောက်တာဖြစ်တယ်ဟာလေလုယဖယားနဲ့အတူတူအသက်ရှင်တယ်ဖယားနဲ့အတူတူတိုက်ပွဲကိုတိုက်တဲ့ခါမှာရှင်သိလဲနိုင်တယ်ဝတ်ဝင်လဲနိုင်တယ်ဘောလဲကိုလဲဒါရီကပုံပုံမြင်နေမဟုတ်နော်ကျွန်တော်တို့သက်တာထဲမှာလည်းဘုရားကအဲ့လိုမျိုးပွဲတိုင်းနိုင်စေခြင်းတရားကြီးဖြစ်တယ်အာမင်ပွဲတိုင်းပွဲတိုင်းနိုင်စေခြင်းတယ်ဟာလေလုယရှုံးဖို့မဟုတ်ပုံနေဖို့မဟုတ်ဘူးအာမင်ရှောလူနဲ့ဣသရေလမျိုးတွေဟာဂေါလိယစိန်ပေါ်တဲ့အတံကိုကြားတဲ့အခါမှာကြောက်ရွံ့ပြီးပုံနေကြတယ်အကောင်လုံးပုံနေကြတယ်ကြောက်အတံကိုကြားတဲ့အခါမှာကြောက်တယ်ပုံနေတယ်ဂေါလိယကိုလည်းမြင်သွားတဲ့အခါမှာလည်းထွက်ပြေးကြတယ်ဒီလားကျွန်တော်ဣသရေလမျိုးဖယားကိုဘုကွယ်ဒါပေမဲ့သူတို့အထဲမှာဘုရားမှမရှိတာသူတို့ရထားတဲ့ဘုရားကိုသူတို့မယုံဘူးသူတို့ပေတံနဲ့တိုင်းတယ်တဲ့ဒါဝိကတော့ငါကိုယ်ဝယ်တဲ့ဘုရားသခင်ကမင်းတက်ကြီးဟာလေလုယာမင်းတက်ကြီးတယ်ဒီကနေ့မြင့်ဝါကောင်းဖြတ်ပြီလားဟာလေလုယာဒါဝိလည်းတော့ဒါမှမရှိတာဘာလဲကောင်းဖြတ်တယ်ဒါပေမဲ့သူပြောတယ်ငါမျိုးဒီကနေ့ပါလေကောင်းဖြတ်ပြီဒီကနေ့နေမွေးကမှမြင့်ဝါကောင်းဖြတ်ပြီတထဲမှာကိန်းလာတာကြောက်ခဲ့ပြီကြောက်ခဲ့တဲ့ကောင်းဖြတ်လို့မရဘူးတောက်လွန်းတဲ့ကောင်းဖြတ်လို့မရောဒါပေမဲ့ပြောတယ်ယုံကြည်ခြင်းနဲ့ပြောတယ်ငါဖို့ွက်တဲ့ဘုရားကကြီးမဲ့ကောလီယာမင်းပစပ်ပိတ်ဒီကနေ့မိကုန်ကကောင်းဖြစ်မယ်ဟာလေလုယာဒီကနေ့မိကုန်ကကောင်းဖြစ်မယ်အဲ့ဒီအရာပေါ်မှာဘုရားသခင်ကအတည်ပြုတယ်နော်အတည်ပြုတယ်ကြီးတဲ့ခါမှာဘာမှကောင်းဖြစ်စရာဘာသာမှမရှိဘူးဒါပေမဲ့နောက်ဆုံးကောလီယာကောင်းမပြတ်သွားဘူးလားပြတ်သွားတယ်အဲ့ဒါယုံကြည်ခြင်းနဲ့ပြောထုတ်လိုက်တဲ့ပုံကဘုရားကိုယုံပြီးတော့မှယုံကြည်ခြင်းနဲ့တွေးကြော်လိုက်တဲ့အရာပေါ်မှာဘုရားကအတည်ပြုတယ်နော်ဒီနေ့ကျွန်တော်သက်တာမှာကျွန်တော်ယုံကြည်ခြင်းနဲ့ပြောထုတ်ပါယုံကြည်ခြင်းနဲ့အသက်ရှင်ပါအဲ့ဒီအရာပေါ်မှာဘုရားကအတည်ပြုမှာဖြစ်တယ်။ That's right, amen. ဘုရားရှင်ဒီပေါ်မှာကောင်းတယ်။ဘုရားရှင်ဒီပေါ်မှာဒါဘာမှဖြစ်လာမှာမဟုတ်ဘူး။ဘာမှဖြစ်နိုင်။ဒါဝိကဂေါလိယက်ကိုတိုက်ဖို့လက်ချောင်းထဲကရဲချောတော့ကြောက်ခဲ။ကြောက်ခဲရည်အားရွှေရှိတယ်။ညာရည်ပဲ။အဲ့ဒီကချောတော့ကြောက်ခဲနှလုံးကိုယူပြီးတော့မှဂေါလိယက်ကိုပြစ်လိုက်တယ်။နဖူးမှန်ဒါပေမဲ့ကျန်းစာပါပြောလဲဆိုတော့ပလက်လာမကြောက်ဘူးရှေ့ကိုမိုက်ဆိုင်ကြတယ်ဘုရားရှင်တော်တွေ့ပြီးတော့တနက်တွေကကြီးစားမှန်လေနဖူးမှန်နောက်ကိုပါလေဘိုင်းကလေးကလွတ်ထွက်သွားမှာလေနောက်ကိုလန်ကြမှာနော်ဒါပေမဲ့နဖူးကိုမှန်တယ်ဒါပေမဲ့အရှိကိုမိုက်ဆိုင်ကြတယ်ဆိုတော့ဘာလို့ပြောလဲကျန်းစာနဲ့လည်းရေးတာမမှားတော့လားမသိဘူးတကယ်တော့တကယ်ကြီးစားမလူကြီးတော့ဂေါလိယက်ကြီးနိုင်ငံတကာလက်ပြီးတော့မှနော်တိုက်ပွဲတိုက်စားနေတယ်အတွေ့အကြုံရှိရသူဒီနိုင်ငံအောင်ရောက်ဘူးတလားမသိဘူးသူမှအတွေ့အကြုံတွေအများကြီးရှိတာပဲစစ်တိုက်တဲ့အတွေ့အကြုံတွေဂေါလိယက်ကဒါဝိမဘာအတွေ့အကြုံမှမရှိတာသူ့ကြောင့်လည်းအတွေ့အကြုံပဲရှိတယ်ဒါပေမဲ့ကျမ်းစာကတော့ပြောတယ်ယုံကြည်ခြင်းနဲ့ပြစ်လိုက်နှစ်ခုထိတယ်ရှစ်ခုနိုင်ဆိုင်ကြတယ်အဲ့ဒါဘုရားပြုတဲ့အမှုဖြစ်တယ်ဟာလေလုယာကျွန်တော်နားလေလေတော့ကလေးတွေးနဲ့ကျွန်တော်တွေးလိုက်တာတော့ဘုရားရှင်ကဂေါလိယက်ကိုနောက်ပါနဗန်ချင်းပြလိုက်တာဒီလိုမပြရမလို့ဟုတ်တယ်မလားခါတယ်ဂေါလိယက်ဆိုပါချထားလိုက်တာနဗန်ချင်းတက်တော့ကောင်းရှစ်မှာငိုက်ဆိုင်ပြီးတော့မှဒါသက်ပါပြီးလဲပြီးတော့ခါပါတော့တက်ခွာပြီးတော့မှဂေါလိယက်ဓာတ်နဲ့ဆွထုတ်ပြီးကောင်းဖြတ်ပြလိုက်တာဟာလေလုယာနော်ရန်သူဓာတ်နဲ့ပဲဒါကြီးကဘယ်တော့တော့ကြီးလဲမသိနော်တော်တော်မှပြောမှလို့ဒါဝေးလေဒါပေမဲ့ဘာဖြစ်ဖြစ်ကောင်းပြတ်သွားတယ်အဲ့တော့ယုံကြည်ခြင်းနဲ့ပြောထုတ်တဲ့အပေါ်မှာဘုရားကအတည်ပြုတယ်။ဒီနေ့ကျွန်တော်ယုံကြည်သူတွေကလည်းယုံကြည်ခြင်းရှိဖို့လိုတယ်။ယုံကြည်သောသူလက်ဆွေယုံကြည်သောသူဖြစ်တယ်။ယုံကြည်သောသူခတ်သိမ်းသောဟုတ်ကိုခတ်သိမ်းသောဟုတ်တက်ဆွမ်းနိုင်တ
ယုံကြည်တော်သူဖြစ်ရင်ယုံကြည်တော်သူခတ်တိုင်းတော်မှုကိုခတ်တိုင်းတော်မှုဒါဆွမ်းနိုင်ဒါဆွမ်းနိုင်ဘာပဲရှိလို့လဲယုံကြည်ခြင်းအရာကိုယုံနဲ့ယုံကြည်ခြင်းရှိတဲ့ဆိုရင်အားလုံးကိုကျွန်တော်တို့အောင်းနိုင်တယ်ကျွန်တော်ရှိမှရှိနဲ့ပြဿနာတွေခက်ခဲတွေယောဂါတွေ အစင်မပြေမှုတွေကြွေကွဲခြင်းတွေဝမ်းနေခြင်းတွေအကျွေးပြဿနာတွေအိမ်တော်ဝင်ပြဿနာတွေခြင်းချင်းတွေအမေကအပူမီးတွေအခုပဲပတ်စံဝင်တယ်အခုပဲထွက်တယ်လက်ထဲမှာငွေမြင်းနေတဲ့ပြဿနာမနေ့အရထားတာလည်းအပူတွေဒုက္ခတွေပြဿနာတွေဟာအိမ်သာခြင်းမရှိမေတ္တာမရှိဝမ်းနောက်ခြင်းမရှိယုံကြည်သူတော့ယုံကြည်သူပဲခရိယံပဲဒါပေမဲ့အိမ်ထဲမှာမဖြစ်လေအပူမီးတွေဖြစ်နေတယ်အိမ်ထဲမှာချိန်စာတွေဖြစ်နေ
ဖျားခင်ကဒီနေ့ကျွန်တော်တို့ဒီအခြေစွန်းစရာပြောသလိုတော်ပြီလာတော့ပဲဒါတော့လည်းကျင်တတ်ပြီလားဖျားခင်ကတော့ပဲပြီးနိုင်တယ်ဖျားခင်လားကျွန်တော်ဘုံမှာပြောသလိုကျွန်တော်အများနဲ့ပြောတယ်ဖျားခင်ကြီးနဲ့တပြားကောင်းမြတ်တပြားချမ်းသာတပြားကျွယ်ဝတပြားတော့မရှိဖျားမှာစီးရှင်အားရပါရပြောနေကြဟာနားထောင်နေကောင်အရင်အောင်ချက်သိမ်းထားတယ်အဲ့လိုလူမျိုးပြောနေတယ်ဟာဖျားခင်တက်တဲ့ဖျားကျွားတော့ပါငါကုကွာပြော
ဘာလို့ကောင်းမြတ်တာလဲဟာဒီနေ့ကွာဆူတောင်းတာကျုံတို့လုံးဖျားခင်ပေးတာကျုံကျော်လက်စားတယ်ခမင်းစံတပီကြတယ်ဟာဟာဘာပဲတပီပေးတယ်ဟာလားကျုံကချစ်မဟာဘာလျှောက်ပြောနေရတယ်ကျွန်တော်စင်ဟာဘုရားတိကြီးမြတ်တယ်ဘယ်နေ့တိုင်းတက်နေခါလဲဒီစံတပီခမင်းတက်နေကျွန်တော်ပြောလို့ကောင်းမဆုံးတော့အဲ့လိုပဲလားအဲ့လိုပဲတက်နေလားကျွန်တော်အခုပဲတပြကျွန်တော်တက်တာကအဲ့ဒါကိုတက်တည်ခါတော့ကျွန်တော်ပြောနေရ
ตะติกันจะสรเราดิโลอสานี่มาซ่าล่ะเว้ยเนาะแต่เนี่ยจี้ทวาล่ะอาเมนอาเลลูยาอาเมนแกจังน่ะไปพ่อแม่สาลัน ສະຫຼັງຄົນສະເນດທີ່ອັງເສກູຕື່ນຢູ່ບໍ່ພະຍາໂອພະຍາທະຄິນພະມັດຕໍ່ຫມູ່ຈင်းຕຍາທີ່ອະລົນມິດຍາໂລມີດີພິເວກໍລໍທີ່ຈີ້ສວາດໍອະຫມູລົກໂກປິ່ດໍຫມູອີໂອພະຍາທະຄິນກໍລໍນີ້ອະເບຕູຕູບາຕະນີອາເລລູຍາເອເມນກໍລໍທີ່ຈີ້ສວາດໍອະຫມູລົກໂກປິ່ດໍຫມູອີພະຍາທະຄິນບໍ່ລູປິ່ດແຫຼະຈີ້ສວາດໍຕະເຕເລນີ້ບໍ່ປິ່ດເນາະ ญาติญาติอย่างชี้เนี่ยญาติญาติဖြစ်တယ်ပြုတဲ့အမှုတော်ဘလို့မှုတွေပြုတယ်ជីစွာတော့အမှုတွေကိုပြုတဲ့ญาติญาติဖြစ်တယ်အမေန်အဲ့ဒီဘုရားကိုကျွန်တော်တို့ရတာလားနောက်ကျမ်းစာတစ်ချက်ကြည့်မယ်87ချက်ဆာလ 87ချက် ကိုယ်တော်တပါးသီးတာနဲ့ဘုရားသခင်ဖြစ်တော်မူ၏အာမင်ဘုရားသခင်ကအကြီးကြီးတွေပြုတယ်ကြီးမားတဲ့အဘွယ်ရပြုတယ်ပြီးခမရအဘွယ်ဝမယ်အဘွယ်တွေပြုတယ်နောက်တစ်ချက်ကြည့်အောင်ဇာလံ 96နှစ်အငယ်9 ဘုရားကရှင်လိုက်တဲ့အမှုတွေကဘလို့အမှုတွေလဲကြီးမားရွေးအကျံစီတော်တည်တဲ့အလွန်နဲ့နေပါ၏အယံကြီးတဲ့ဘုရားကြီးကိုကျွန်တော်တို့ရတာလားအာမင်အဲ့ဒါဆောက်တဲ့မှာမဟုတ်တော့နေ့စဉ်ကျွန်တော်တို့သက်တာထဲမှာဘုရားကပြုခြင်းနဲ့ဘုရားကပြုတယ်ပြုနေတယ်ကျွန်တော် အသက်17မှာကျွန်တော်ထရက်တော်နဲ့ကြီးတွေ့ပြီးကျွန်တော်သက်တာပြောင်းလဲလာတယ်ကျွန်တော်ရန်ကုန်ရောက်လာတယ်ရန်ကုန်ရောက်တဲ့ခါမှကျွန်တော်နှစ်နှစ်သုံးနှစ်လောက်ဆရာကြီးတော့ကျွန်တော်လိုက်ခဲ့တယ်ဟောအဲ့ဒီနေတဲ့ကျွန်းကိုရှင်ဘောလူရောက်သွားတယ်လူရိုက်တဲ့အားလုံးချောင်းညလည်းဖြစ်တာချောင်းချီဘာလို့ကိုဆိုကျွန်တော်တင်တာသူတို့အသာစားဖို့နေပါရှင်ဘောလူကပေါ်ရောက်တဲ့ခါမှအရန်ချမ်းတော့အာမီးမွေး
တော့တဲ့ခါမှာစံစာပါဆိုတော့ထင်းပုံရနေတဲ့မွေတေကောင်ထွက်လာလို့ရှင်ဘောလူကိုလက်မှာတွေးခိုင်လိုက်တယ်ဝေစုအဲ့တော့ဘုသူကမြင်နေဆိုတော့တော်ထဲမှာချောင်းနေတယ်အတွေ့အကြုံရှိတယ်တော်ကြွနေတယ်တရိစ္ဆာန်ချောင်းကိုနားနေတဲ့လူရင်းတွေကမြင်နေရှင်ဘောလူကိုဝေခိုင်လိုက်မြင်တဲ့ခါမှာအဲ့ဒီအတွေ့အကြုံရှိတဲ့လူတွေကဘာပြောလဲဆိုတာဒီလူကတော့တတ်ဆရာမလို့ ခဏနေသူစီနေသူတော်တော်နေအဲ့ဒါမကြခင်ချက်စားပြောနော်အဲ့ဒါလေးကျွန်တော်ဖတ်ချင်တယ်၆မှာအဲ့ဆိုရင်သူသည်တကိုယ်လုံးရောက်ပြီတခဏချင်းတွင်လဲ၍သိပြီဟုသို့သူတို့သည်ရှားမြင့်စွာနတ်လင်တော်လဲသူနတ်မကောင်းသောအပြစ်တစ်စုံတစ်ခုကိုများမမြင်နေ ตัวใหญ่นี่อึดจုံရှိတဲ့လူใหญ่นี่ပြောလဲစကားဘာလို့တတ်ဆရာမလို့သူစီးနေသူတော့မယ်သူဟာတကူလုံးရောင်မယ်ကြီးစမ်းဝေခိုက်ထားတာလေဘာဖြစ်လဲတကူလုံးရောင်မယ်အစိတ်တက်ပြီးတော့မှာပြီးခဏလေးလဲပြီးတော့သိမယ်ဟာကြောက်ဆယ်ပါလားဘာခိုက်ထားလဲမွေခိုက်ထားတာအဲ့တော့မွေခိုက်ထားတဲ့ခါမှာအထွေးကြုံရှိတဲ့လူใหญ่นี่ကဘာလို့လဲသူဟာတကူလုံး ရှောင်းလေပြီးလဲပြီးတော့သိမယ်ကျမ်းစာပြောတယ်ဘောလူဘာမှမဖြစ်ဘူးအာလေလုယာဘောလူဘာဖြစ်လဲဘာမှမဖြစ်ဘူးမယ်မွေပဲကြိုက်ကြိုက်ဘောလူဘာမှမဖြစ်ဘူးတကူလုံးလဲမရောက်ဘူးသိလဲမသိဘူးအဲ့ဒါယုံကြည်ခြင်းပဲအာမင်ဒီကျွန်တော်တို့ကအတွေ့အကြုံရှိတဲ့လူတွေရဲ့စကားကိုရန်နာထောင်းလဲနော် ကျမကြီးခန်းစားမကျမကြီးခန်းစားရတဲ့လူတွေကတော့ဆရာဝန်စကားကိုရန်နာထောင်းလို့ဆရာဝန်တွေကျွန်တော်ပြစ်မပြောပါဘူးဆရာဝန်တွေဆိုတာလေဒါလူတွေကိုကျမကြီးပြီးနေတာပဲလူတယောက်ကကင်ဆာရောဂါဖြစ်တယ်ဆိုရင်ဆရာဝန်ကကင်ဆာလို့ပြောရင်သွားပြီမလားသေဖို့ရပြင်သာအလောင်းမြင်တာကိုသိတိုင်းဝယ်ထားပြီးတော့လားသွားပြီအဲ့ဒီနေရာကသွားပြီသူ့အသုဘအသူမြင်နေပြီသူ့အခေါင်းအသူမြင်နေသူ့သက်တာဘုံအသူမြင်နေပြီ ဘုရားကြီးတို့ပြောလို့ဘာတော့ကျမ်းစာပါပြောလဲဆိုဘောလူဟာတဲ့သူ့ကိုကြိုက်တဲ့မွေသူ့ကိုကြိုက်တဲ့မွေဘုသူပါလို့လဲဆိုမီးတဲ့ကိုခါချတယ်ဘာလို့လဲမီးတဲ့ကိုခါသူ့ကိုကြိုက်တဲ့မွေဘာလို့လဲမီးတဲ့ကိုခါချတယ်ကြိုက်တဲ့မှန်သမျှသူ့ကိုလာကြိုက်တဲ့အရာမှန်သမျှအားလုံးကိုဘာလို့လဲလဲခါချတယ် ဒီကျွန်တော်တို့တက်တာထဲမှာခါချဖို့လိုတယ်အာလေလုယာခါချဖို့လိုတယ်အဲ့တော့မိတဲ့ကဒီမွေကိုပဲခါချလိုက်တာမကအဲ့ဒီအတွေ့အကြုံရှိတဲ့လူတိုင်းတွေပြောတဲ့စကားတကူလုံးရောင်ပဲပြီးသိနေဆိုတဲ့အရာတွေအားလုံးကိုလည်းခါချောက်လိုက်တာဖြစ်တယ်အာလေလုယာဒီသိရင်အသက်တာတွေကအကုန်ခါချောက်လိုက်ပါမဖြစ်နိုင်ဘူးဆိုတဲ့အရာတွေအာမင်အကုန်ခါချဘသူကဘာတွေပဲပြောပြောပဲဘိုးဘွေးပေါင်းစင်ဘယ်လိုနေတာဘယ်ဆရာ
ไอ้เรามีเนี่ยคําว่าลุยย้ายเนี่ยตะบอเปียงเลยพี่แล้วฮะอันน่ะพยาไปล่ะพยาไปกว่าสุดแล้วตรุเทนว่าล่ะพี่แต่คําว่าบาไปแล้วจ้างตามมาดิต้มเย็บปัดลงเนี่ยจุยมวยเลยอะไรลุยฮะจีซะลุยย้ายนี่เปียงเนี่ยชัดชิ้นโหเนาะพยาหนูมาตีตัวได้คํามาลุยย้ายตัวเบรมมาจุยเลยสอไม่ใช่ไปเลยสอไม่ใช่อุซ้าเมย์สุดาอยู่เลยอยู่เมย์สุดาอยู่เจ็บลุยย้ายนี่ท่องจุยเลยนะจีซะตรุเย็ดขะเลยโหบาเลยท่องจุยเลยนะจีซะจ้าปูล่
Shin Myint thauk jwe ba. So na dite phaya thakin pyu de amu ga aung sia kaung ne. Shin Myint tong yin pat long jan la ma. Na jwe ngwe pyu su. Pi de khan ma. Jwe de ji, jwe ma de ji shi de no. Wu yai ji song khaw mong shi de. Ai de ji ya ba lo ya de ma tong long le phaya ne. Tu yin ton. Ma jan ni di lo. Shin bo lu ba.
Kanama win, let them be Roma. Sudan be a kama, and he chose the job. Hallelujah. Jesus, the poema, Luyade, the Milakanas, the common Buddha, Sudan Hannibal, she got in this long hand, Jesus Luyade. Let him be Sudan be a kama. How do you don't let the cheap job one? Ah, the Milakanas, the journal of Harbor, not my school, the journal of Ashida, Luyade, last Sudan Hannibal. อ๋อเอลุมันดีเนาะไอ้ตะโจนลงอ่ะตะโจนลงอ่ะตะเกเรนเนาะอารมณ์ฉิดีได้ดีเลยล่ะลูกเนี่ยมาจีเนาะฮะตรอเนาะจောက်เสียบ้างก็มาเนาะอะกูมาไปปอลาเนี่ยตะโจนลงอ่ะสุดองค์ค่ะตะโจนลงมาเนี่ยจောက်มาจีลูนี่เลยออลูอ่ะเลยสุดองค์ไปแล้วก็ตะโจนลงจ้ํามาตะโจนลงล้มหยอดตะโจนลงเปียงเลยนะส่งมาเลยไอ้เต็มอ่ะไอ้จูอ่ะเนี่ยถอดออกมาลุยให้เนี่ยดิเต็มหมดเราเนี่ยสอบไปได้แท้เลยสรุปนะ ပြတ်သွားတဲ့တင်မောဆိုပြတ်ဆောက်ပြီးမှရမှာပေါ့ပြတ်ဆောက်ပြီးတော့မှတင်မောပေါ်မှာရစ်ခါတယ်လေတော့ရတော့လို့ကျွေးမွေးနေတာမကဒီခီးစင်အတွက်ကြီးစမ်းတင်မောတစ်စီးပါဆောက်ပြီးတော့မှအကုန်လုံးလုပ်ပြီးလိုက်တာတော့ဒီနေ့ကျွန်တော်တို့အသက်တာတွေမှာဒီနေ့ယုံကြည်သူဘုရားသားသမီးတွေနှုတ်ကပတ်တော်ဘုရားစကားပေါ်မှာမရက်တရားအဲ့ဒီပုံမှာပဲယုံပါမယ်ဘေးပြောတာမယုံပါနဲ့ ตุ้ยเปล่าเราไม่ยอมนะเจ้าติงเจ้าติงเจ้าเสียเดียวบีเปล่าเราไม่ยอมเนี่ยตุ้ยเปล่าเราแล้วไม่ยอมนะติดตัวนี้บาพี่เนี่ยญาเป็ดสรแล้วอะเนี่ยเสียทองจักตัวเลยไอ้จ้องไปพอล่ะเลยโอ้ยยินดีเอาลงไปเลยสงาเนี่ยลงมาเสร็จทองแล้วเนี่ยลากกอดเลยทีนี้ก็ไม่มีชื่อเสียงแคมเมอร์ใหญ่มาจ้องใหญ่ตาจอกบ่ากูโคโรชื่อบาเลยสร ဒီနေ့ဘုရားစကားပေါ်မှာမရက်တရားကိုယ့်ရဲ့ emotion ပေါ်မှာသွေးဆိုတာဒါကိုယ်သွေးရတယ်စကားပြောတာရှိတယ်။emotion ပေါ်မှာတော့ရက်တရားမဟုတ်ဘူး။ဘုရားကနှုတ်ဘုရားတော်မှာရက်တရား။အာမင်။ဘုရားရဲ့အတန်တော်ကြားပြီးတော့မှတက်ရှာ။ဘုရားခင်အသက်ရှင်တဲ့ဘုရားခင်တဲ့ဘုရားခင်ကျွန်တော်တို့နေတိုင်းစကားပြောတယ်နော်။စကားပြောလား။ပြောလား။ဘုရားခင်နေတိုင်းကျွန်တော်စကားပြောလား။ပြောတယ်။နားထောင်ဖို့ပဲလိုတယ်။
ယေရှုနာမ၌ဆုတောင်းပါ၏အာမင်ဆိုတာနဲ့ကျွန်တော်ပြီးသွားပြီဒါကိုပဲမြဲရှိသေးတယ်ဟုတ်လားညဆုတောင်းတဲ့အရာခဏဘုရားသခင်ကောင်းမြတ်ပါဘာဖြစ်တဲ့ညပဲလိုချင်တာတောင်းလိုအပ်တာတောင်းအားပြောပြောလမ်းစတော့ပဲဟာဘုရားကြီးကလမ်းတော့ဩတော်တော်ပြောနေတာပဲ၄၅မှကျွန်တော်ရှိတော့ဘုရားသခင်ပြောမယ်လို့သူကဆက်ပြောနေတယ်ပြီးတော့ယေရှုနာမနဲ့ဆုတောင်းပါ၏အာမင်ဆိုတာတခါလေးမောက်ရဲ့ဒိတ်အိတ်ပေါ်ပါရကြံပြန်ပြောမယ်လို့တော့ပြောပါလေအတန်တော်ခတ်နေပြီအဲ့လိုညနေပဲညတော်ရှိခဲ့ဒီကနေ့ညကျွန်တော်စိတ်ခေါ်နေတယ်တင်ပြောတာလည်းလည်းရှော့လိုက်တော့ညပြောခဲ့တာကြားတယ်ဘုရားပြောမယ့်အတော်ဟုတ်တယ်ညညတော်ပါဟာလေလုယာဘုရားကစကားပြောတဲ့ဘုရားရှင်ကျွန်တော်တို့လေနာမကူရောချမလမ်းတော်နေပါလေဆိုမှပြောညတော်ဆက်မှညိနေပါဘုရားကြီးအတန်တော်ဘုရားကြီးဂတိတော်မကြားပဲနဲ့လေခဏမအိနေပြန်ကြည့်ကြတိတော့လေဖဲအတော်တော့ကြားမိတဲ့အင်လော်ရှင်အရာအကျဉ်းစရာပေါ့နောက်နေဆိုအာရင်တည်တည်နဲ့လူထတာအခုကကိုကပြောတာပဲရှိတော့ဆာဆရာမင်းလာပါအေးဘလို့လဲဆန်နေကောင်းပါအေးကောင်းတယ်ဘလို့လဲပါကျွန်တော်သူ့ရမှာသွားသူ့ပဲကျွန်တော်ပြောသူဘာပြန်တော့ကျွန်တော်လက်ဆော့ပဲပြီးပတ်စံလေးပါချီပါဟာပြဿနာပဲပတ်စံချီတော့ပတ်စံလာတကယ်တော့ပတ်စံလာချီလာကျွန်တော်သူ့ကိုပတ်စံချီဖို့အင်ထရို45မိနစ်လောက်ပြောရတယ်တဲ့ပြောလို့မဖြစ်ဘူးလေဟိုဘက်ဒီဘက်ကအော်တန်ပတ်စံချီပါကျွန်တော်ပြောအော်ဆရာသူပြောပါဦးကျွန်တော်နားထောင်ပါလေကျွန်တော်ပတ်စံချီတနိုင်တော့ကျွန်တော်ပြောပြီးတော့အေးဘောရမလို့ဆိုကျွန်တော်သူ့ရန်ထွက်သွားလို့ရှိရင်ကျွန်တော်နားထောင်ကြည့်ကြည့်လိုက်လေကျွန်တော်ပြောတင်တာတနိုင်တော့ကျွန်တော်ပြောပြီးတော့မှကျွန်တော်သူ့ရန်နေထွက်သွားတယ်ဆိုသူပါပြောလဲဆိုကျွန်တော်နားထောင်လားအဲ့ဒီကျွန်တော်တို့ယုံကြည်သူလည်းလူမဖြစ်နေပြောချင်တာကနားရှော့ကျွန်တော်ပြောတယ်ဘုရားသခင်ကအသက်ရှင်တယ်ဘုရားသခင်ဖြစ်တယ်ကျွန်တော်တို့နေ့တိုင်းစကားပြောတယ်ဘောပါလို့ပါလေနားထောင်ပါဟာလေလုယာကျွန်တော်ပထမဆုံးတော့အတွေ့အကြုံတွေကိုသတိခံနေတယ်ထောက်ချက်ပါလွန်ခဲ့တဲ့ကျွန်တော်ထင်တာ15နှစ်လောက်ဖြစ်မှတည်းနေမို့တော့ဆောင်စာဖြစ်ကစားအင်္ဂလိပ်တော့ဟောတာရဆရာကြီးအရင်တက်ကြွတာဒါပေမဲ့ကြွတတ်တာတော့မဟုတ်ပါဘူးဆိုတော့ရန်ကိုတောင်းလောင်းနေတဲ့ခါမှာကျွန်တော်လေပွက်ထဲမှာ10ရောက်တော့ကျွန်တော်အင်္ဂလိပ်ခေါ်တယ်ဘုရားသခင်အသက်ရှင်နေတကူကြီးတဲ့အရာခတ်သိမ်းမတတ်နိုင်တဲ့တည်သောသူကိုရှင်အောင်လုပ်ပေးနိုင်တဲ့ position ပါဖြစ်တဲ့ညာဖြစ်တဲ့ပါဖြစ်တဲ့ညာဖြစ်တဲ့ကျွန်တော်ဘုရားကောင်းမြတ်ကြောင့်ကျွန်တော်အယံကျွန်တော်ပြောပလိုက်တယ်ဘယ်လိုဟုတ်လား
ဟုတ်တယ်ဟောဟုတ်တယ်ပဲဟောနားကြောင်းဟောတယ်မိုင်းဆိုရန်ယူတယ်ရန်အလူတယောက်ကနားထောင်နေကြတာဘာလဲပြောင်းပြောကြတော့အလူတယောက်ကထားနေကြလားခင်ဗျားဖျားတကယ်ကောင်းမြတ်တာဟာကောင်းနေရတဲ့တောင်တန်းလာအတန်းနိုင်နေတေဟောသူကိုရှင်းစေလားအရှင်းစေတယ်လမ်းမဆောင်နိုင်တဲ့သူကိုလည်းနားထောင်တာအရှောင်းစေတယ်ဟောကျောင်းသားတွေကတော့ပြောနေတာလေဒါဆိုရင်လက်တွေ့ပြီးမယ်ပြီးစမ်းရတယ်ကြိုက်တာနေပြီ ได้จ้ะได้จ้ะคราวนี้ปีก่อนเลยบ่ผิดปีก่อนจนละจิเตเตเตลงเป็นตัวเลยนอกนอกไม่ได้ต้องเลยจ้ะไอ้เตเตเนี่ยเนี่ยอยู่ตรงออกเปลี่ยนถั่วละเว้นตัวลงออกเดียวเว้ยเปลี่ยนถั่วละตรงอย่างบดุบาละอภุญเนี่ยกว่าละอะแท้คนละเสร็จแล้วสิเนี่ยปูยนี่เลเผ็ดเลยนะปูยสงาเนี่ยแล้วสิโลสู้ไปแล้วมาเลยเลเผ็ดเนี่ยออกบ่าออกบ่าเตเตเลยเหมือนจังเนาะถอดลงไม่อยากดิโลเว้นเลเนี่ยเต็มแม่นี่อยู่ซ้อมไอ้ไอ้อภุญอ
lama belum lama nanti, lepas itu orang lepasi. Jauh sini mah, ini yang buat saya nak. Ini kau men. Alam nanti jangan siang ambil tahu, dia kau men jangan lagi. Dia masih shop dulu. Aku nak kau ambil ni. Eh, uli dia ni kau balon ni leh. Macam apa sih? Ha, aku ini dia kau men juga. Lagi ayah siang kau ni lah. Ini mah kau men dah pernah lah, sudah lebih kupas sudah kau men. Ini sah ya ha. Kalau ramai dah, ia sangat ini lawi dalam shop lah. Aku lawi lawi ni tu di ni. เรามาส่งไปจ้ะสร้างเราเสียเอาไปชีเลยก็เพื่อนเสียดูน่าสุดดองดูสุดดองลิสิเราเพียรนะเบียร์ทั่วลำมันนี่เบียร์สิ่งดูเบียร์ทั่วโอ้ยอะไรอันนี้ความช่วยเพียรนี่นี่นะอ๋อรู้ยังอ๋อจีอ๋อที่เราพิมพ์เนี่ยจีเนี่ยอ๋อพานุ่มเราลองนั่นดีเดียวพิมพ์จีนาไปสิสักทีไอ้ที่เราไปชิลเลยน้องเบียร์ช่วยไปเลยก็ไม่เอาไม่เอาไม่ช่วยไปเลยเสียงกันหรือเสียงกันเราไม่ต้องแต่งจ้ะเออเนี่ย จะน้องเลยดีพ่ออยู่ซาบิโรมาซาบิอาฮอริยิชุกุโตเอวุลิเดียจุนน้องมันนี่สิเอาไปชิมสิโก้จุนน้องบ้ามาพี่ว่าเด็กพ่อเนี่ยจะยิ่งชงเนี่ยยงเนี่ยยงเนี่ยฮะแต่ตาเป็นเด็กพ่อยังยงเนี่ยเด็กพ่ออยู่ดีจะไม่ชิมกูพ่อยังยงนะเด็กที่ว่าอยู่ตัวชั่วกว่าก็ไปสู่ก็ไปมาเสียสุดามเลยนะฮะตัวอยู่ดีจุนเนี่ยยังชิมดีอะไรอยู่ดีจะไม่ชิมพี่อะไรไม่ใช่ โอ้บาเบ้เบ้ว่ายังยงอยู่เลยสุดดองเบี้ยหอมยังยังไม่อร่อยอะไรสับสุดดองนะโอ้ขาดอายุตัวเลยก็โอ้ชาละจนเราจะเส้นลามีเนี่ยตัวไอ้บอลเนี่ยจะจนสุดดองนะตัวชาเลยแต่กระเพาะปลาไม่สุดดองเลยแต่ปลาไม่สุดดองเนี่ยปลาจะว่ามุ้งชีดีเจ้าเราไปไม่สุดดองมาจนเราชาเลยกระเพาะปลาแต่ก้าวไม่ได้มีที่เราพังสิเราในสับที่ถ้าว่าชาละอ้าวยุบไปแต่เลยเสร็จแล้วมาสุดดองอาเมนุปีใหม่จนเราดีก็ตัวไอ้เชี่ยเมย์จนเราแบบยังหมดอะไรแค่
ไอ้หลุมชอบสุดดาวน์เนี่ยดิกาก็พี่ไหนเนาะพี่ก็นี่ก็ซะเปลี่ยนซะเปลี่ยนนี่ก็ซะเปลี่ยนซะไอ้หลุมเปลี่ยนเนี่ยถ้าเราซะจ๋าดิล่ะไม่พาลงนี่ล่ะเลยเดี๋ยวจะกินไปได้สิล่ะดิล่ะล่ะเปลี่ยนเนี่ยจ่อๆไม่พาลงเนี่ยเดี๋ยวไอ้เปลี่ยนกูเนี่ยรู้ว่าสึกาคือเลยไม่ไปเปี่ยวมาล่ะงาไปเปี่ยวมาล่ะอ่ะหุบเด้อเนาะจ่อไปเปี่ยวมาสุดแล้วตะนี้กูจ่อสุดดาวน์มาเปลี่ยนเนี่ยไม่เปี่
ชอบกว่าชอบขนาดไม่ชอบดีกว่าเลยล่ะไม่เอาแล้วบ่งก็ผิดแล้วนะเนี่ยต้องเอาถูกอ่ะมาช้าสุภาพเก่งอ่ะเอายอมดีเจนเนี่ยเอาได้ปอมมาพยายามจริงๆไม่ปิดแต่ว่าเราดูคันนี้ต้องพยายามพยายามแก้ยิ้มขึ้นมาแล้วนำมาเนี่ยชอบสุภาพจนตัวเราไม่คุยมากเลย ไอ้คนนั้นชอบตัวเลยเอเมนฮาเลลูยาท่านผู้ชมทุกท่านผิดไหนมึงก็ต้องผิดไหนมึงกว่าฉันเอาสุภาพมีเยอะอย่างที่กูชี้เลยเพราะงั้นตลอดเราสุดของว่าไม่รู้จะเอาเปลี่ยวเปลี่ยวหรือยังอะไรเอ้ยพยายามที่จะเอาล่ามเชิงว่าดีกันเนี่ยแบบนี้ฮาเลลูยาวันนั้นพยายามจะพยายามว่าเชิงดีกันเนี่ยเป็นยังไงดีกันเนี่ยเป็นจังหวะไหมเนี่ยไม่ต้องอย่างนี้ไม่ต้องอย่างนี้ สุดที่นี่พยายามที่จะนี่ได้จะต้องกุญแจดอกมุกอยู่นี่เอเมนฮาเลลูยา
ကျွန်တော်စဉ်းစားရတယ်ကျွန်တော်ဒါမလျှောက်နိုင်တဲ့လူတွေတော်တော်များများလျှောက်ကြတယ်နော်ဆရာလည်းကျွန်တော်တစ်ခေါက်နေပြီးတော့မတော်တော်လေးလို့ပဲပြင်မနာဘူးတော့ပါတထားဆောင်းလေဝေးဘူးတော့ကျွန်တော်စီးမရထားရောက်မလားနိုင်ဝဲလေးစံကမင်းလောက်ကြတယ်တဘောဖြစ်သွားတယ်အကြောင်းလို့ရှိနေအဲ့ဒါလေမွတ်စလင်အဖွဲ့ကြီးတယောက်ကတော်လာတော့မှသူအမျိုးသမီးတယောက်ဆူတောင်းမှုလာဖြစ်တယ်မွတ်စလင်မဲ့သူ ညာမှာကြားပါလေခရီးရန်ဖျားကြောင်းလို့မှာလို့ထောင်းလို့တော့နိုင်ရောက်မှညင်းနေကြားတယ်ဒါပေမဲ့သူမွတ်စလင်ဆိုတော့ချတ်ကိုမလာရဲဘူးဒါကြောင့်အခုဆရာတို့ပူလာမှာတွေ့တော့မဖြစ်တာဒါဖျားကြံကြံစီတော့ပဲရှိမှာပဲဆိုတော့ဆရာတို့လိုက်သွားတယ်ဘူတာနားမှာပဲနေတာကြီးတဲ့ခါမှာဖွားရတယ်နှစ်16နှစ်နှစ်20လောက်ရှိပြီလေးဖြတ်တာလေခေါင်းစလုံးမဲ့အသက်ရှင်ပေးနေကြပါးတွေရွေးဒါတခုပဲအသက်ရှိတော့ဒါအောင်လု
yan cha ni ma lo pyu su ni ti a mi yo de ga lo da ti te ne ti twa ma da me ti le ma ti ne phi da me ko ye tai kha ko pa da ko ti ya pyu ma sai lo be ni tu mai ma yan cha ma si chin ne kha ma khrian sia lo la phai de ai na lo yu ni ho de ခဏ လေး ပေါ့ 5 မိနစ် အရမ်း ဟော ရေး ပြီးလာ ချင် ချင် ယုံ ရေး ချက် လာ ရှောက် တာ ကောင်း တလုံး မဲ့ တက်ရှင် လာ ရှောက် မယ် ရှောက် မယ် ဆိုတာ ကြီး ပဲ ရှောက် ထ ပါ ဆို ဘလုံး ဝိုင်း တွဲ လို့ မှ ယုံ ချင် ချင် နဲ့ အဲ့ မှာ လူ ရော အများ ကြီး ပူတာ နားမ ဆို လူ ရော အများ ကြီး ပဲ ကြည် လာ ပေါ့ ဘလုံး မ ယုံ ချင် ကြီး ဘုရား တခင် အဝန် ဆက် ပေါ့ နှစ် ပေါင်း ညွှန် လွှမ်း စွာ အေးရာ ထဲ မှာ လဲ နေ တဲ့ လူ အဲ့ ဒီ မှာ ဘုရား ခင် လမ်း ပေး ရှောက် တယ် ဟာလေလုယာ လမ်း ရှောက် တယ် ကျွန်တော်ပတ်လာကျွန်တော်ပတ်လာကြာနေတယ်ဒီကောင်းကင်ဘုရားရှိသူလမ်းမလျှောက်တာဆာလန်တဲ့ကိုအေးရလည်းမှလဲစီလာကြာရင်ဒါပေမဲ့အဲ့ဒီနေ့မှာခရစ်တော်ကသူလမ်းမလျှောက်လိုက်အာမင်ဟာလေလုယာအဲ့တော့ဒီညနေ့ကကျမ်းစာထဲမှာပဲမဟုတ်ဒီကနေ့ကျွန်တော်တို့အသက်တာထဲမှာလည်းဒီနေ့ဖြစ်နေတဲ့မြင်နေရတယ်အမေရိကန်မှာပဲမဟုတ်ဘူးဒီကျွန်တော်တို့အသက်တာထဲမှာဘုရားသခင်ကျွန်တော်တို့အရောက်ရှိတိုင
But you don't know what you are. What do you want to do? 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 ပြုတ်နေတဲ့ဘုရားကြီးဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာနောက်မှဒီချိန်မှာရအောင်ကျမ်းစာထဲမှာလည်းတို့ဒီဘုရားကြီးဟုတ်တယ်အဲ့တော့ဒီနေ့ကျွန်တော်ဘုရားရဲ့နှုတ်ကပတ်တော်မှာအသက်ရှင်အောင်ဆရာဝန်ကြီးစကားတွေလူကြီးရဲ့စကားတွေအတွေ့အကြုံရှိတဲ့လူကြီးစကားတွေထက်ဘုရားစကားကပိုပြီးတော့အာမခံကြရှိပါတယ်ဟာလေလုယာဘုရားရဲ့နှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းနဲ့အသက်ရှင်တဲ့လူကိုဘုရ